ကျွန်တော်ကဝိတ်ကို fan လေးကျွန်တော်ဝိတ်ကိုဟိုအရင်တော့လေးကသဘောကျတယ်ပေါ့နော်သူ model ဘွားတွေကကြိုက်တယ်ဝိတ်တို့ရေးတဲ့အချိန်မှာလည်းကိုယ့်ရဲ့ကိုယ့်ရဲ့ message ထဲမှာတော့လည်းအဲဒီလိုမျိုး style မိုက်သူမျက်နှာဘေးတွေကိုကိုကတော့သဘောကျတာကိုယ်ရေးရနေတယ်မှာလေပါပြီးသားဆိုတော့လေအဲလိုမျိုးရိုက်စီချင်တာပေါ့ဖေရှားတခင်တမခက်ခင်အမောင်းကသူ့တံပေးရလိမ့်မယ်ကောင်နေရာလေဘာဖြစ်လို့မိုးကိုဖြစ်သွားတာလဲပေါ့နော်သူတို့မကြိုက်ဘူးပေါ့ခင်ဗျားလည်းပဲဆက်ရိုက်စေချင်တယ်ဗျာအဲ့လိုပြောတာဖြစ်တာပါဒါမဲ့ဇလန်းမှာကျတော့အလှည့်ပြောင်းရှိတယ်လေကောင်မကြီးရဲ့မိုးကတော့ဘယ်လိုပြောရမလဲကျွန်တော်ဟိုအများဖြင့်ရေးကျွန်တော်ရေးတဲ့ဝိထုဇလန်းတွေအရဆိုဝိထုတူတွေများတယ်ပေါ့နော်ဝိထုတူတွေများတယ်ပြီးတော့တကယ်ဘဝတွေများတယ်ပေါ့နော်တကယ်ဘဝတွေများတဲ့ခါကျတော့မုန်းကြက်တယ်တခါကျလို့ရှိရင်စာဖတ်တဲ့ကျွန်တော်တကယ်ချင်းတွေအရဆိုပြောတယ်အာထွက်ပေါက်မရှိဘူးပေါ့နော်တအားပိတ်လောက်ပြီးကြံခဲ့တယ်ပေါ့အဲ့တော့ကျွန်တော်ပေါ်ပေါ်ပါနဲ့ဖက်လို့ရတဲ့ဟာလေးရေးမယ်ဆိုပြီးတော့ကဘာမကြည့်မဟုတ်ရေးတာဒါပေမဲ့အဲ့ဒါလေးလောင်ရတဲ့ဇလံဖြစ်သွားတာပေါ့နော်ညရဲ့ဒီလိုကကိုရံတူဘတော့မှနောက်ကျောင်းနေတိုက်ရှင်းလားဒီသမီးတစ်ယောက်ကတော့ဒါကျွန်တော်စိတ်ကူးလုပ်လိုက်တာပါဟိုတကယ်တမ်းကျတော့အပြစ်ပြစ်မှဆိုတော့ကျွန်တော်တို့အကျောင်းနေတဲ့အရွယ်တော့ပါပေါ့နော်ကျွန်တော်တို့ရဲ့တငယ်ချင်းငယ်ကလေးကကျောင်းတက်လာတဲ့တငယ်ချင်းပေါ့နော်သူ့ရဲ့အဖေကအဲ့လိုဒုတိယအိမ်တော်ရှိသွားတဲ့အချိန်မှာအဲ့လိုသူတို့မိသားစုဟိုတော့လည်းဘွားပြတ်သွားတယ်ပေါ့နော်အဲ့လိုမျိုးအဲ့လိုမျိုးပြီးတော့ဒုတိယအိမ်တော့တော်တော်ဆိုးရတဲ့အထက်မှာပါတဲ့ခါကြတော့လေအများကြီးကိုဖုန်းဆက်ချင်းချောက်တာတွေအဲ့လိုမျိုးတွေရှိတယ်ပေါ့နော်သူတို့စီကအမြဲဟိုနေ့စဉ်ကြားနေရတဲ့ဟာမျိုးတွေပေါ့နော်အဲနောက်ဆုံးသူတို့တွေဟိုသူတို့အမေလည်းဆုံးသွားတယ်အဲ့စိတ်တယ်ပဲဆုံးသွားတယ်ပေါ့နော်အဲသူတို့လည်းတခြားမျိုးတွေရောက်သွားပြီးတော့အဆက်အသွယ်တွေပြတ်သွားကြအဲ့သူ့အကြောင်းလေးတွေပေါ့အဲ့ဒါလေးရုပ်ရည်ဖြစ်တာပါဟုတ်ဟုတ်မင်းသမီးနှစ်ယောက်ကပြည့်မှန်တော့ဟုတ်အဲ့ဒီညာနေတော့ကျွန်တော်တို့ဝေးပါတယ်ဒါပေမဲ့နည်းနည်း strong ဖြစ်ပြီးတော့လေပတ်စံလည်းရှိတယ်ထင်ရလဲဆိုင်လို့ရတဲ့လူမျိုးလည်းဖြစ်ရမယ်ပေါ့နော်အဲ့လိုပုံစံမျိုးဆိုတော့အဲ့ဒီဇက်ကောင်မြေသမီးတယောက်ဆိုပြီးတော့ပဲတုံ့နှောက်လိုက်တာပေါ့ရေးလိုက်တာပေါ့ရုပ်ရှင်ရိုက်တော့မယ်ဆိုတော့ကိုဝိုင်း post တင်သေးတယ်လေလူလည်းရရမလဲဆိုပြီးတော့အဲ့ချိန်မှာစာပေပိတ်တဲ့တွေကသူတို့ဝိုင်းပြီးတော့ recommend ပေးတာတွေရှိတယ်ပေါ့နော်ဘလူလည်းရရပါဘလူလည်းရရပါဆိုပြီးတော့ကျွန်တော်လည်းအောက်မှာဝင်ရေးတာပေါ့ကျွန်တော်မိုးနဲ့ရိုက်ပါပေါ့ဆိုပြီးတော့ကျွန်တော်ကဝိတ်ကို fan လေးကျတော့ဝိတ်ကဟိုအရင်တော့လေဟိုသဘောကျတယ်ပေါ့နော်သူ model ဘွားတွေကကြိုက်တယ်ဝိတ်တို့ရေးတဲ့အချိန်မှာလေကိုယ့်ရဲ့ message ထဲမှာတော့လည်းအဲဒီလိုမျိုး style မိုက်နောက်ပြန်လာတဲ့အချိန်မှာအဲ့လိုတကယ်ဟိုပါပေါ့နော်အဲ producer model အဲ့လိုမျိုးအနေနဲ့ပြန်လာခဲ့တယ်ဆိုတော့လေအဲကိုယ့် message ထဲမှာအဲ့လိုကိုသဘောကျတဲ့မိသမီးတွေကိုယ့် message ထဲမှာမြင်ပြီးရတာပေါ့နော်အဲသူတို့ရဲ့ style တွေဘာတွေပါတာပေါ့အဲ့လိုမျိုးကိုယ့်ရေးဟန်နေတဲ့မှာလေပါပြီးသားဆိုတော့လေအဲ့လိုမျိုးရိုက်စီချင်တာပါအဲ့ဒီလူရွေးပြီးတဲ့အချိန်မှာတော့ကျွန်တော်တော့လမ်းတော့ပြောတယ်ဒီလူတွေရွေးထားတယ်ဆိုတော့ဗောနော်ဟိုကောက်ပါတယ်လို့ညီနေကြမဟုတ်တာဖြစ်တယ်ဗောနော်ခင်ဝင်းဝါဆိုလို့ရှိရင်လည်းငယ်ဘဝလေးဆိုတော့တော့သူနဲ့လိုက်တယ်ဗောနော်ဟိုခင်ဝင်းဝါအနေနဲ့ဆိုလို့ရှိရင်ပို့ပြီးတော့လုတ်ွက်ရတယ်လို့ထင်ရတာဘာလို့လဲဆိုတော့ဟိုသူကငယ်ဘဝလေးမှာအရန်ဖိနှိပ်ခံရတယ်စေးရတယ်အဲ့တော့ဟိုစေးရသားမာနာဗောနော်မရှိရှိတဲ့မာနာတွေတွန်းခံရတာလေအလိုမကြမှုတွေအစ်မပြေမှုတွေလည်းအများကြီးရှိတယ်ဗောနော်နှိပ်ချခံရတယ်အဲ့လိုငယ်စေကြောသက်ရွယ်ပေါ့နော်အဲ့လိုအချိန်မှာဆိုတော့သူမတ်ဖိုက်တိုက်ခံပေါ့နော်အမှန်တိုင်းပြောလို့ရှိရင်တော့ခင်ဗျားကလေအဲ့လောက်လုံနိုင်နေပဲလို့မထင်ဘူးဒီလားဒါပဲအခုဇလန်းကိုကြည့်လိုက်တဲ့အချိန်မှာတော့တအားသဘောကျတယ်သူသမီးကြီးကိုကြားခွဲလို့ဆက်ဆက်မရင်ငယ်သမီးကိုကောင်းရတယ်ဖားတယ်ဆိုတာမှန်ပါလားသူကကောက်ယူမီမဟုတ်ဘူးဒီဒုတိယတွဲမှာပါလာမယ်ဟိုဟာပေါ့မွေးကိုပေါ့မွေးကိုနေရာဆိုလို့ရှိရင်တော့တအားကိုအဲ့ pressure တွေကပါကြည့်ရဆိုလို့ရှင်တော့ကိုအားကြိုက်တယ်ပေါ့နော်အဲ့ဇလံကိုချိနေနောက်ခံ background တိလို့နေပါရင်ဆိုချက်သိမ်းနေပါရင်ထားပြီးတော့ဟာအဲ့လိုမျိုးသူမျက်နှာဘေးတွေကိုဟိုကိုကတော့သဘောကျတာကိုကစာရေးတဲ့လူဆိုတော့ဘာပြီးဘာဖြစ်မယ်ဆိုတော့သိတာပေါ့နော်စာအုပ်ဖတ်ထားတဲ့လူတွေကတော့ခင်ဗျားကနေရတယ်ဘာဖြစ်လို့မိုးကိုဖြစ်သွားရလဲပေါ့နော်သူမကြိုက်ဘူးပေါ့ခင်ဗျားကလည်းပဲဆက်ရိုက်စေချင်တယ်ဗျာအဲ့လိုမျိုးတော့ဖြစ်တာပါဒါပေမဲ့ဇလံမှာကျတော့အလှည့်ပြောင်းရှိတယ်လေကျွန်တော်တော့မှပဲအံ့ဩတာပေါ့ဘက်တရီတုံတွေဦးမှတော့ကျွန်တော်မသိဘူးလေပထမတော့ဒီ trailer စကြည့်တဲ့အချိန်မှာဒါ तू ကဘာသူကြီးလဲမသိဘူးဆိုအဲ့လိုမျိုးဖြစ်တယ်ဘာသူလဲပေါ့တေးဥစားကတော့အရန်ကောက်တယ်ပေါ့နော်နောက်ကျတော့ဗာမက်တရီတွေဦးဖြစ်နေတာဒါ၄ကလည်းပလိန်ဟာဦးသပင်ဆိုလဲဖွာလန်ချဲနေဆိုရက်ွက်ပုံစံမျိုးလေးဖြစ်သွားတာပေါ့ဒါပေမဲ့ကောင်းတယ်အာမက်တရီတွေရဲ့ comeback ကလည်းအရန်လာသွားတယ်ပေါ့နော်သူတက်ကနေရတဲ့နေရာလည်းရှိတယ်လက်ွက်လည်းရသွားတယ်အရင်ငယ်မင်းသမီးများဒီအိမ်မရကြီးကလာဆဲတာဘသူပို subscribe ကွဲမယ်လောက်လက်ဆမ်းပါအဲ့ရည်မကွာဘူးမရင်ငယ်ဘွားနဲ့တက်လုံးနေဟိုလုံးချေးရေးလေးရထားမရှိဘူးလေမရှိတဲ့ခါကျတော့အဲ့ဆက်ကြီးကအစမှကျွန်တော်ကရေးနဲ့တအားဟိုပါဖြစ်သွားတာဘလို့အရန်ဇက်အင်ကြီးကကြီးွားကြီးွားတော့ကျွန်တော်ဇက်သိမ်းမနိုင်ဘူးဖြစ်နေတာအဲဇက်သိမ်းကိုဘလို့ရေးရမှမသိဇက်သိမ်းကိုသုံးခါလေးကပြန်ရေးရပထမအတွဲပထမပိုင်းပေါ့နော်ပထမပိုင်းရေးတာကိုပဲနှိမ့်နဲ့ချီပြီးကြားတယ်
နောက်ထပ်အဲ့ဒီကိုကျွန်တော်ပြန်ပြင်လာတယ်ဗာနဲ့တော်တော်လေးကိုကြာသွားတယ်ဆောက်ကအဲ့ဒီကြောင့်ငါးနေ့လောက်ကြာမတည်ဘူးဘယ်လိုမျိုးဖြစ်သွားတိုင်းကတော့ပြန်ပုံပေါ်တဲ့ချိန်မှာအခုဆက်တိုင်းပဲကိုယ်ကပုံပေါ်လာပြောင်းလေးရွှေရှိနေတာ။အော်သူတို့ဇက်ကိုတော့နည်းနည်းပါးပြောင်းလိုက်တာပေါ့။သူတို့ကကြတော့အခန်းအနေနဲ့ပြန်ပြီးရိုက်ကြတာလေ။ဇက်အတပိုင်းနေနဲ့ပြန်ရိုက်ကြတဲ့ခါကျတော့နည်းနည်းပါးပါတော့ဟိုကျွန်တော်ရေးထားတာတွေထဲမှာနည်းနည်းပါးလိုအပ်တာလေးတွေရှိမှာပဲလေ။အဲသူတို့တွေနည်းနည်းပါးပြန်ပြီးတော့ပြင်တာလေးတွေတော့ရှိတယ်ဟုတ်။အစိတ်တိုင်းကြပါတယ်။ကိုဝိုင်းမလို့လေစိတ်တိုင်းကြတာပါတာပေါ့နော်။အကိုဝိုင်းဒီဘာပဲဖြစ်ဖြစ်ဟိုပစ္စလက်ခတ်မလုပ်တတ်တဲ့ဒီမှာပါတယ်လေ။ကျွန်တော်နေလည်းဘာမှတော့ပြောကြတာမရှိဘူးပေါ့နော်။ကိုတို့အစီအမေတို့ပြင်ဆင်ဖြတ်တောက်ပါလို့တော့ခွင့်ပေးတာပေါ့။ဖေရှာတခင်တမခက်ခင်အမောင်ကသူ့ဒဏ်ပေးရလိမ့်မယ်ဟိုအိမ်မက်လိုပဲအခုတော့နိပြန်တို့ကြည့်တော့ဘာမှအရင်ထူးထူးခြားခြားကြီးတော့ဖြစ်တာမျိုးမရှိသေးပဲတခါကြတော့လေဟိုကိုယ်ဇလန်းလေးပေါ့အဲ့ဒီမှာဆိုကြည့်ကြရတယ်ပေါ့အရင်လူတွေအရင်ဝန်ထမ်းလေးခလေးတွေကြည့်ကြရတယ်ဆိုလို့ရှိရင်ဇလန်းအညိုဆိုပြီးတွေ့လို့ရှိရင်လည်းကိုယ့်ကိုဩငါအလုပ်တာလေးကဒီလောက်ထိဖြစ်သွားတယ်ပေါ့အဲ့လိုအဲ့လိုမျိုးတော့ပီတိလေးတော့ဖြစ်တာပါဟုတ်စသိကြတော့ဒါကိုသိင်းခါတဲ့အတိုင်းမသိင်းပါဘူးကျွန်တော်လည်းအမှန်တိုင်းပြောရတော့မသိသေးဘူးအခုဒီမှာဆိုလို့ရှိရင်ဟိုသူတို့ကတော့ဟိုဇလန်းကိုလာယူကြည့်ဖို့တော့ပြောတယ်လေအဲကျွန်မကျွန်တော်ကလည်းအဲ့လိုပေးတဲ့လိုပဲကြည့်ချင်တယ်လို့အပိုင်းနဲ့ပဲခေါ်ခေါ်ပဲဘာဖြစ်လာမလဲဆိုတာလည်းစောင့်ကြည့်ချင်လို့ဆိုပြီးတော့အဲယူမကြည့်ထားဘူးအဲ့တော့ဒီပိုင်းကျွန်တော်လည်းအခုရောက်တဲ့အပိုင်းထိပဲသိသေးတယ်ပေါ့နော်အကုန်လုံးအာကျွန်တော်ကျေးဇူးတင်ရတာပေါ့နော်ဟိုဒီလူအလုံးကတော့ဟိုဟာပေါ့ဒီကြိုက်လိုက်မယ်လို့တော့ကျွန်တော်တို့ကမျှော်လင့်လို့ပြရအောင်ပေါ့နော်အကြိုက်မကြိုက်ကတော့အများရန်ကွဲပြားသွားတော့ရှိနေမှာပေါ့နော်ဒါပေမဲ့အာကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကြည့်ပေးတယ်ပေါ့တပိုင်းပဲကြည့်ကြည့်တခန်းပဲကြည့်ကြည့်အာကျွန်တော်ကကျေးဇူးတင်တယ်အခုဆိုလို့ရှိရင်တော့အကုန်လုံးကဒီမင်းသမီးဟိုမုန်းကြတာပေါ့နော်အဲအစောတို့ကိုတနာကြတာပေါ့အကုန်လုံးကချိန်မနိုင်ခဲမရဖြစ်နေကြတာပေါ့လက်စားချင်တဲ့ခန်းတွေလာပါဦးမယ်လို့အဲကြလို့ရှိရင်တော့ဘုံလုံးစိတ်ကျင်းနေမယ်လို့မျှော်လင့်ပါတယ်ဟုတ်